ရှင်ရဖန်ရဲ့တရားချစ်ခင်သူတော်စင်အပေါင်းတို့ခင်ဗျာခုချင်းအားစပြီးဓမ္မဒုဒ္ဒဒေါက်တာအရှင်စေကိနာဟောကြားတော်မူရသောဘဝဖြောင်းချောင်းတစည်းတစောင်းတရားတော်အပိုင်း136ခုနှစ်တရားတော်ကိုနားကြားတော်မှာဖြစ်ပါတယ်ခင်ဗျာဘဝဖြောင်းချောင်းတစည်းတစောင်းလို့အမိတက်ပြီးပြောခဲ့ပါတယ်ဘဝဖြောင်းချောင်းတစည်းတစောင်းလို့အမိတက်ထားပြီးမဲ့ ခက်တာကကြုံကတွေ့ရတာတွေဟာဘဝဖြောင်းချောင်းနေရှိတယ်ဘဝကောက်ချောင်းနေလည်းရှိတယ်ကိုကိုတိုင်းကိုပဲလုတ်ခဲ့တဲ့အလုတ်ဟာဘဝဖြောင်းအောင်လုတ်ခဲ့တာတွေလည်းပါမှာဘဝကောက်အောင်လုတ်ခဲ့တာတွေလည်းပါမှာအခုဟာကြတော့အခုဟာဆိုတော့အခုပြောမယ့်ဟာပေါ့လေစိတ်တဲပေါ်လာတာလေးကြတော့ကိုကိုတိုင်းများဘဝကောက်အောင်လုတ်ခဲ့သလားမလုတ်ခဲ့ဘူးလားလို့ အဲ့ဒီတုန်းကတော့တန်တရားဖြစ်မိတယ်လို့ခုတော်လည်းနည်းနည်းရှင်းပါပြီကိုကြောင့်ကိုပြောလူဆိုတာကလည်းခက်သားဖြူတဲ့သူနဲ့ပေါင်းရင်ဖြူသွားကြတာမဲတဲ့သူနဲ့ပေါင်းရင်မဲသွားကြတယ်ဒါမဲ့အယောင်အနေနဲ့သာဒီအယောင်ကအဖြူဒီအယောင်ကအမဲလို့ပြောလို့ရပါမယ်ခွဲလို့ရပါမယ်ဒါတောင်မှပဲကာလာဗလိုင်းလို့ခေါ်တဲ့အယောင်မျက်ွယ်ပြူတယ်မျက်လုံးနေရှိသေးတာဟုတ် အဲ့ကြတော့အဖြူမဖြူမမသိအမဲမလဲတချို့ဆိုမီးပွိုင်းဆိုအနည်းအစိမ့်ဟွာတော့မခွဲဘူးလေမီးလင်းနေမလင်းဘူးပဲသိတာအယောင်မမှန်ဘူးပေါ့လောကမှာအဖြူဟာအဖြူအမဲဟာအမဲလို့အယောင်ကိုကြည့်လို့ရပါမယ်လူကြတော့ဒီလူကအဖြူဒီလူကအမဲလို့ကြည့်နိုင်ဖို့ရမလွယ်ဘူးများသောအဖြစ်ကတော့ကာလာဗလိုင်းဖြစ်နေကြတာများတယ်အယောင်တွေကွဲနေကြတာများတယ်ပေါ့အဲ့ဒါလို့ပြောရမှာ ဘုံဘုံတို့ဘဝဖြောင်းချောင်းတစည်းတစောင်းပြောတဲ့အခါမှာငယ်တုန်းကအကြောင်းလေးကြီးပဲပြောလာတယ်ဒီ16နှစ်10တန်းရဲ့ဟိုမွေးတဲ့အရွယ်ကနေပြီးတော့ပရိသတ်နေတဲ့အရွယ်ကနေ16နှစ်10တန်းအထိပဲပြောလာတော့ဒီအထက်ပိုင်းထက်ပိုင်းနေမှာပြောဖြစ်သေးပါဦးငယ်တုန်းကအတွေ့အကြုံလေးတွေပဲပြောပြအဲဘုံဘုံတို့ဖေရွယ်ရှိမှာတော့13 14ပေါ့ ဟာပါ13 14 15ပေါ့အဲ့ဒီအရွယ်လေးကာလာသာဖြစ်ချင်တဲ့အရွယ်ပေါ့ကာလာသာပေါ့စာပေါ့ကာလာသာဆိုတာဘုံဘုံတို့ရက်ွက်မှာတော့10တန်းအောင်တက်ကတူကြောင်းသားကြီးတွေဖြစ်မှာအဲ့လိုအရွယ်လေးဆိုတော့16 17 19 20ကာလာသာကြီးကြတော့20အစိတ်တွေခေါ်တာပေါ့အိမ်တော်မူကြခဲ့ဒီလိုပဲတွေးရတာပါဟိုရှိတာပါပဲကာလာသာတွေနဲ့ဟိဒါလေးဟိုပြောရတာက ကာလာသာပေါ့စာကာလာသာဖြစ်ခြင်းနဲ့အရွယ်ကြမှာအဲ့ဒီဖြစ်ခြင်းနဲ့အရွယ်ရဲ့စိတ်ကိုအကုန်သိမှန်တယ်အဲ့ဒီအရွယ်မရောက်သေးရင်လည်းမသိသေးပါဘူးတိုးရွာမှာမနေရင်လည်းကာလာသာဆိုတာရဲ့အရသာသိမှာမဟုတ်ဖြစ်ပုံကတည်းလို့ဘုံမုန်းတို့စကိုင်းမှာပုံတောင်စီချံဥနန်းနံလေးပါဒူရှင်ငါအောင်ကောင်းဆိုပြီးတော့အဲ့လိုဘွားရင်းဖျားစင်ရှိတယ်ဥပုံနေတယ်ဥပုံနေတယ် ငါဆိုတဲ့ငါတက်ကြီးဖရာတော့ဥပုံနေနဲ့မဆိုင်သတင်းကျလာစံ၃လငါနဲ့တူတယ်ဟုတ်တယ်ပုံတောင်စီချံအုံနန်းနံလေးပါဒူရှင်ငါအောင်ကောင်းဆိုအော်ဟုတ်တာပေါ့ဟိုကနားပြနေတယ်ငါတက်ကြီးဖရာဘွယ်ရှိတယ်ဖရာပွဲကြီးပေါ့လေဇက်ပွဲတွေပါတယ်ဇက်ပွဲနှယုံသုံးယုံပါတယ်ရုပ်သေးတွေရောရုပ်ရှင်တွေရောလက်ပွေပွဲတွေရောဘုံမုန်းငယ်တုန်းကတော့အိုးချာကြီးတွေစီတာတွေရောဟာတွေအများကြီးပါ ဖုံးမို့တော့တော်တော်ပိုင်ရက်နဲ့ဆိုရင်ဖုံးမို့ထင်၄မိုင်လောက်ဝေးမလားမသိဘူးသုံးမိုင်ကွယ်၄မိုင်လောက်တော့ဝေးမယ်ဒါမှ၄မိုင်လောက်ဝေးတယ်ပဲထားဟုတ်ပွဲသွားကြည့်ကြတယ်ဖုံးမို့အနေနဲ့လည်းပဲငယ်တော့ပွဲတာအကြိုက်တာဟိုအိမ်ကလည်းဇက်ထောင်တာဟုတ်ဇက်ပိုင်ရှင်ဆိုတော့အဲ့ဒါကြောင့်ပွဲကြိုက်တာလည်းပါတယ်မသိပါဘူးဘယ်လိုပွဲကြိုက်တဲ့တက်ပါလားလည်းမသိပါဘူးပွဲကြိုက်တယ
chow yin pyo pya hu aku do a di 73 5 ne ayue pwe chait da le pwa de naw di ywe di ya kalada phit chin la do kalada yi di ba lou lu lai lou chin da kalada yi di ne paung da kalada yi di wa khai mi hai kaung le la au ho kaung la au he bu du la au so o tu ro khai khan ya yin go ko wa da kalada phit do me tu paw le kalada ma phit thei bi ma phit bi lo ko go won ta ja de ayue paw
အပွဲသွားကြည့်တာပဲအတော်တော့ငါတို့မြင်လဲပါညာနဲ့သွားတယ်အတော်တော့ငါဆိုညနေဦးကိုညဦးဆိုတော့မြင်လဲနေနဲ့သွားကြတယ်အဲ့တော့ကားတွေဘာတွေပဲရှိမှာတော့ဒီလိုကားတွေပါတယ်မြင်လဲနေစီးပြီးသွားကြတယ်မြင်လဲကဘယ်ဆောင်နိုင်မှာလို့မြင်လဲကိမြင်လဲကမြို့ထဲရောက်မြို့ထဲကနေဟိုဘက်ငါတက်ကြည့်မြင်လဲဒီတစ်ခါစီးအိုးတို့ခွေစီပြောပွေလန်းတပင်းနေသွားသိတဲ့အိမ်နေမှာမုန်းလိုက်စားရသေးတယ်အညာဒေသတယ်လို့ပဲလေဖျားပွဲရှိမုန်းစားမုန်းလိုက်စားမုန်းလိုက်စားပြီးတော့လိုက်ပွဲတွေကြည်ပွဲတွေကြည်ဆိုတော့လေပဲဒီလိုကလာနာတော့သူဒီဘက်ကိုလက်မှတ်3ဆောင်ဝယ်လိုက်တယ်ဆိုတော့ဆေးရောက်သွားတယ်ဆိုရင်3ဆောင်4ဆောင်တော့3ယုံဝယ်လိုက်ရောသူတို့လောက်တာပဲသူတို့ကလာသားကြီးတွေလောက်တာပဲတယုံထဲကိုဆေးရောက်လုံးမကြည့်ဒီ3ဆောင်ဝယ်ကြည့်လိုက်ကြည့်ပြီးတော့ပြန်ထွက်လာရင်ထွက်လက်မှတ်ရတယ်နော်အထွက်လက်မှတ်ရပြီအပြင်မှာဒီဘက်ကလည်းထွက်လက်မှတ်အထွက်လက်မှတ်ရအထွက်လက်မှတ်ချင်းပြန်လဲပြီးတော့ဝင်ကြည့်ကြဗျာမျိုးတော့တိတ်အောင်လဲကြည့်တယ်ရွှေမန်းတင်မောင်လဲကြည့်တယ်အဲဒီဘက်ကစိတ်မာတင်လဲကြည့်တယ်ပေါ့လေအဲ့လိုလဲကြည့်ကြတာပေါ့အဲ့အဲ့တော့ကတော့အဲ့ဇက်တီပဲဟုတ်တယ်ဆေးအောင်မင်းတော်တိတ်ပါမယ်အဲ့ဒီဇက်တီပဲဘုံမုံတို့မိုးမင်းတို့မိုးဝင်းတို့ဆိုတာစိတ်မာတင်သားတွေကိုအဲသူတို့တွေကနောက်ကျနေတယ်ဘုံမုံတို့ကကြည့်တော့တယ်ဟီအဲ့ဒါလည်းကောင်းတာမကောင်းတာတွေ့ကြည့်ဖို့ကဲနော်ကတော့လည်းကတော့ပါပဲဖုံဖုံတို့တွေးခဲ့ကြုံငါလူကြီးတွေကတင်ပြီးတော့တတ်တာတွေကများနေလေအမှန်တည်းဒီဇက်ပွဲဝင်ကြည့်ငါးချက်တန်းဆိုငါးချက်တန်းဝင်ကြည့်ပေါ့ငါးချက်တန်းဝင်လိုက်ဝင်ပြီးတော့ဒါလေးနဲ့ပဲဟုတ်တယ်ငါးချက်လောက်ပေးရတယ်အဲ့ဒီတော့နှစ်ချက်လားသုံးချက်ငါးချက်အဲ့လိုဟာတွေပေါ့ဝင်ကားနေဝင်ကြည့်ပြီးဒီယုံတယုံနဲ့မဟုတ်ဘူးဒီယုံကထွက်ချင်းပြီးတော့တယ်လီဖုန်းတွေဘာတွေမရှိပါဘူးဒီလိုပဲကွာဘာပြီးရင်ထွက်ပြဿက်ပြီးရင်ထွက်ဒါမှမဟုတ်အော်ဗရာပြီးရင်ထွက်ပြဿက်တဝက်ချထွက်အဲ့လိုပေါ့ဒီပဲလေပြီးဟိုယုံနေလိုက်ကြည့်ဒီယုံနေလိုက်ကြည့်လိုက်ကြည့်ကြတယ်။ဒီအရာကြီးကြတော့ဖုံဖုံစိတ်တည်းကမကောင်းဘူးလို့တွက်တာပါပဲ။ဒါမျိုးခက်တော့ခက်တော့ကိုယ့်ကိုလဲလာပြီးအောင်းမေးကြတာနော်။ကိုယ့်ကိုဒါမျိုးလှုပ်တတ်တာ။စကလုံးရိုင်းရိုင်းနဲ့ပြောရင်နော်ကလိန်ကကြစ်လှုပ်တတ်တာကိုကိုယ့်ကိုဂုံယူကြတာ။အဲ့ဒီကလေးကစိတ်ထဲမှာတော့လှုပ်တာလှုပ်နေရတယ်လေ။ဟိုကလာသားကြီးတွေလှုပ်လို့ကိုယ်လိုက်လှုပ်ရတာဟို။ကိုယ့်ကိုဆိုဘယ်လှုပ်ချင်မှာလဲ။တချို့ကလာသားကြီးတွေကြတော့သူတို့ပွဲမကြိုက်ပြီမကဲလိုက်ပို့ပါမယ်ကွာဆိုလိုက်ပို့တယ်အဲ့လိုရှိတယ်။ဤခွေပြောချင်တာတော့အဲ့ဒီဟာကိုအဓိကမပြောချင်ဘူးဒါကြီးပြန်ပြောရတာကိုစိတ်ထဲမှာကိုယ့်ဟာကိုမကောင်းဖြစ်နေတယ်ကြည့်ပေါ့။အာငါတို့ကလေတွေ30လုံးငါတို့ကြီးခဲ့ရတာဆိုတာယူဟာပြန်ပြောအဟုတ်မှန်နေတာဒါမင်းဟိုကောင်းတဲ့စိတ်တက်မကောင်းတဲ့စိတ်တက်ပိုင်းဟာကြည့်ရင်ဘယ်ကောင်းမလို့ဟိုပတ်ဆံအီဘိုလီဒါရီပြန်ပြောရတာတော့စိတ်ထဲအဲ့ဒါလိုပဲကွယ်ကပွေးကြည့်တာပဲထားလိုက်ကြပါလို့အဲ့ဒါလက်မပြောတော့စိတ်ထဲတော်တော်မကောင်းဖြစ်တာအဲ့ဒီတော့ကတော့ဟာကိုကလာသားကြီးတွေလှုပ်တာပဲမှန်တယ်ထင်းနေတာဒါကလင်ကကြည့်ကြတာပဲလीတို့တို့လဲ့လှုပ်နေတော့ဖြစ်ပုံကောင်းတဲ့အလုပ်လားမကောင်းတဲ့အလုပ်လားဘဝဖြောင်းတဲ့အလုပ်လားဘဝကောက်တဲ့အလုပ်လားဆိုတာကိုသိဖို့ပေါ့လीပြန်လာကြရောကွယ်ဘယ်ချိန်ပြန်တော့ဆိုတစ်ချက်လောက်ဆက်နိုင်ကွယ်တစ်ချက်နှစ်ချက်လောက်ပြန်လာဒီလိုပြန်လာတာကလည်းပြက်စကပြီးပြီနှစ်ပါးသွားကပြီနှစ်ပါးသွားကြတော့အာပြန်မယ်ပြန်မယ်နဲ့အိတ်ချမှုတွေဖြစ်လာပြီဖုံဖုံကတော့မိုးလင်းကြည့်နေတယ်ဒါပေမဲ့သူတို့သဘောပေါ်ပြန်ဆိုတော့လည်းပြန်ရတာအိတ်ချမှုတွေနဲ့လမ်းလျှောက်ရတာဟိအဲ့ဒီငါတက်ကြီးဖျားပွဲရနေပြီးတော့အဲ့ဒီငါတက်ကြီးဖျားပွဲရနေပြီးတော့ပြန်လာ၄မိုင်ပဲထားပါပထမ2မိုင်တော့ရိုင်းရိုင်းအိတ်ချမှုတွေနဲ့ပြန်ဟိုပြောဒီပြောတဲ့ပြန်လာနမိုင်လောက်ကိုတနာရီလောက်နာရီတို့ချမ်းမလို့အဲ့လောက်လျှောက်ရတယ်ထားပါတော့တနာရီခွဲလောက်ဖေးဖေးချင်းလျှောက်လိုက်တရင်တရင်နဲ့အိတ်ချမှုတို့နဲ့ပြန်လာအဲ့ဒီကွာရောက်မျိုးသစ်မင်္ဂလာပိမှန်လာရောက်ဟုတ်တယ်ရနိုင်ကြောင်းသားလေးရောက်နောင်မျိုးသစ်လာကဲဟိကရောင်းချိုင်ချိုင်မချိုင်ရင်လုံကြီးတူတူပေါ့ဟာဘာဘာလိမ့်ဖို့ကလာလာကြီးတွေပြောကရောင်းကြိုက်ကြိုက်မကြိုက်ရင်လုံကြီးတူတူပေါ့ဟာဘာလို့သူများကြည့်သူများကြည့်တော့မသေးကြဘူးကွာဘာလို့ကရောင်းကြိုက်တာပေါ့ကရောင်းကြိုက်တာပေါ့လုံကြီးတူဘာမှန်းလဲဘာလို့ခိုင်းမလို့ကရောင်းကြိုက်တာလဲအေးဖနက်တွေကိုင်းဟာကိုင်းဖနက်ကိုဒီလိုညာဘက်ဖနက်ကိုညာဘက်လက်နဲ့ဆော့ဘယ်ဘက်ဖနက်ကိုဘယ်ဘက်လက်နဲ့ဆော့အဲ့လိုနှစ်ဖက်ကိုင်းတာကိုလည်းမသိဘူးဘာလို့မှဘေးမေးကြည့်တာပေါ့ကြည့်ကိုကြီးဘာလို့မလို့မင်းဟာကွာမြေကျော်ရှုပ်ဘာလဲမြေကျော်ရှုပ်ကိုလည်းမသိဘူးလေကိုယ်လုံးအိတ်ချမှုတို့တွေဖြစ်နေအောင်လို့ကိုလုံးဟိလုံကြီးတို့ဝတ်တာမဟုတ်ဂရောင်းကြိုက်ဒီဖနက်ကိုင်းစင်းနေဖြစ်ဗလားအဲ့လိုမေးတာ
မီးတော့ဖြစ်တော့ဖြစ်ပြီးပြောတာပေါ့ကိုယ့်ထက်ငယ်တဲ့သူကလည်းပါတယ်ကိုယ့်ထက်ကြီးတဲ့သူလည်းမီးတော့ရှုပ်မယ်ဟေးဆိုတော့ဘာလဲမီးတော့ရှုပ်ကိုလည်းသိချာမသိတခါမှလည်းမချုံဘူးနောက်ပထမဦးဆုံးချုံတာပဲကာလာသာကြီးတွေဟေးမီးတော့ရှုပ်မယ်အစင်းနဲ့ပြစ်လာဟုတ်ကဲ့ဖြစ်ပါပြီပေါ့တိနဲ့သုံးဆိုဘုံဆိုသူတို့ကလက်ထဲမှာခဲနေရှိတာအဲ့ဖုံးကြောင်ခဲနေထူတာ မန်လာမန်လာအိုဘလို့ကခဲနေမန်လာမန်လာလည်းမသိဘူးဖုန်ကြီးတွေလိုက်လာမလိုက်လာလည်းမသိဘူးစံတန်းလည်းအများကြီးရှိတာဘူးပြီးသလားမပြောနဲ့တန်းနေတာပဲပြီးတာပို့လို့သူတို့ရှိရထုပြီးတော့ကိုယ်လည်းပြီးတော့ထုတဲ့ထဲတော့မပါဘူးပြီးတာပေါ့အာအေးနေရဟာမောတာလေဒီဘက်နမိုင်လောက်ဟာ 5 ဆင်းစားကြည့်အဲ့နေတဲ့ဆရာတော်တန်ခါတော်တို့ဘယ်လောက်ဒုက္ခရောက်လိုက်ဟုတ်တယ်မဟုတ်လားတခါလေအဲ့ဖုန်းကြောင့်ရှိရှိမရှိလို့ရှင်ဖေးနာအိမ်တအိမ်ကိုထုလာတိုင်းထုပြီးပြေးတာဒီလောက်ဟာကောင်းသလားဒီလောက်ဟာမကောင်းဘူးလားဖုန်းမစိတ်ထဲမှာဖြစ်တယ်ဟိုဘာသာတရားအနေနဲ့ပြောရင်ကိုလွယ်လွယ်ပြောလိုက်ချင်တာပါညီတော်ရှုပ်နေဆိုတဲ့အလောက်ဟာသူများကိုဒုက္ခပေး သူများမထူပဲနဲ့တော့ဘသူကမြင်မြန်ပြေးမှာတော့နောက်ကလိုက်မဲ့ထင်ပြီးမှပြေးကြတာကြီးပဲဒီတိုင်းဖုံးမထူးခဲ့ပါဘူးဒါပေမဲ့ပြေးတဲ့ထဲတော့ပါခဲ့တယ်ဩသူများဒုက္ခရောက်အောင်လှုပ်တာမှန်သမျှခါရဒုစရိုက်သူများဒုက္ခရောက်အောင်ပြောတာမှန်သမျှဝစီဒုစရိုက်သူများဒုက္ခရောက်အောင်စိတ်ကူးတာမှန်သမျှမနောဒုစရိုက်ကြီးဒုစရိုက်တွေဖြစ်တာမကောင်းတဲ့အကျင့်ဆိုးတွေပေါ့အဲ့ဒီအကျင့်ဆိုးတွေဟာ ဘလို့လုတ်ကောင်းကျိုးပေးမှာလောလောဆယ်ကိုဗာမသိညာမသိနဲ့အတင်းပြေးလိုက်ရတာဖက်ဖက်ကိုမောလို့အိမ်ကိုတော့မြန်မြန်ရောက်တယ်လို့ပြောမြန်မြန်ရောက်တာဘာအဓိကလဲမောလိုက်တာပြောမနေဘူးနောက်ပြီးတော့ဒီလုတ်ရကြီးဟာဒီအကျင့်ကြီးဟာဖုံးမစိတ်ထဲမှာတော့ဘလို့မှလက်မခံနိုင်ဖုံးမဥဆောင်ပြီးတခါမှမလုတ်ဘူးအဲ့လိုမျိုးအဲ့ဒါပဲဘလို့တွေပြောရမလဲမသိဒါကာလာသားတွေရဲ့ tradition ကာလာသားတွေရဲ့ထုံနှန်းစင်လာလားတော့ရွာဓလိလားယဉ်ကျေးမှုတော့မဖြစ်နိုင်ဘူးလေ ဒလေထုံးစံယဉ်ကျေးမှုဆိုတာမတူဒါယဉ်ကျေးတဲ့ယဉ်ကျေးမှုတော့မဟုတ်နိုင်ဒလေဆိုရင်လည်းကောင်းတဲ့ဒလေဆိုတဲ့ဒလေရှိမှာဘူးယဉ်ကျေးမှုဆိုတာကောင်းမှယဉ်ကျေးမှုလို့ခေါ်လို့ရမှာပေါ့မကောင်းတဲ့ဒလေထုံးစံကြီးကိုဘယ်လိုလုပ်ယဉ်ကျေးမှုခေါ်လို့ရမှာအဲ့ဒါငေကလေးကငေကလေးကဆိုတော့အဲ့ဒီတော့ငါမှတ်မိပါသေးတယ်စက်သုံးနဲ့14နှစ် 14နှစ်15နှစ်အဲ့ဒီအယူအင်္ဂါတွေကဒါကြီးကိုစဉ်းစားနေတယ်ဘာလို့ဒီလိုကြီးလောက်ကြတာလဲခိုးဘက်ကလည်းဘယ်လောက်အေးကြီးပြက်လိုက်မလဲအေးကြီးပြက်တာတည်းမှန်းကုန်ရင်ဘယ်လိုလုပ်တဖက်ဒုက္ခရောက်ရင်ဘယ်လိုလုပ်ကိုတွန်းအားတစ်ခုရဖို့အတွက်ကိုပြေးနိုင်တဲ့တွန်းအားတစ်ခုရဖို့အတွက်သူများကိုဒုက္ခပေးတဲ့အလုပ်ကြီးဟိုအေးဘလို့ဖုံဖုံတို့သာသနာပေါင်ရောက်တော့ကာလာသာကောင်းလည်းမဖြစ်
ဒီမကောင်းတဲ့ဓလေ့ထုံးစံတွေဟာယဉ်ကျေးမှုမဖြစ်တဲ့ဓလေ့ထုံးစံတွေဟာဖြတ်ပြတာကောင်းတယ်ဖြောက်ပြတာကောင်းဘုံမှုစဉ်းစားကြည့်တယ်တလောက်ဆိုးတဲ့ဒုစရိုက်အလုပ်ကြီးကိုယဉ်ကျေးမှုလို့ဘယ်လိုမှလက်မခံနိုင်တလောက်ဆိုးတဲ့ဓလေ့ထုံးစံကြီးကိုဒီဓလေ့ဖြောက်ပြရမယ်ဒီထုံးစံဖြတ်ပြရမယ်ဟုတ်ကဲ့ဖြစ်နိုင်တဲ့အာဏာဘာဝါတော့ဘယ်ဖြစ်မှာဘုံကြီးဖြစ်လ
ဖြောက်မှုတော့ဘလို့မှမဖြစ်နိုင်ကောက်ဖို့ဒီအချိန်ကြီးပါတော့ရင်ဘလို့ကြောက်เสียကောင်းကိုတောင်းအားတစ်ခုရဖို့သူများကိုဒုက္ခပေးမယ်ကိုတောင်းအားတစ်ခုရဖို့သူများကိုဒုက္ခပေးမယ်ဆိုတာအဲ့လိုသူများဒုက္ခပေးရင်းနဲ့တွန်းအားရတဲ့အလုပ်မျိုးတော့ဘလို့မှကောင်းတဲ့အလုပ်လို့လက်မခံနိုင်ဘလို့မှဘဝမဖြောင်းနိုင်ဖက်ဖက်ကိုမောနေတာပဲပြီးရတယ်အတွက်ကြည့်ဘလို့ကြောက်เสียကောင်းဘ ရှိရိုးဓလေထုံးစံကြီးကိုပဲမဟုတ်တာကြီးကိုအဟုတ်ထင်ပြီးယင်ကြီးမှုမဟုတ်တာကြီးကိုယင်ကြီးမှုလို့များယူဆနေသလားယူတော့အဲ့ဒါတော့မယူဆပါဘူးဓလေထုံးစံကြီးကိုဓလေထုံးစံကြီးကိုလုံနေကြမှုလို့များလိုက်လုံနေကြတာလားပြင်းနေတာတွေမပြင်းကြတော့ဘူးလားဖုံးဖုံးစိတ်တွေဖြစ်ခဲ့တာပါအဲ့ဒီတော့
Every don't got any at the limb of wind, pony, pomo and in a boa, cock, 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 မရင်ကြီးတဲ့ထုံးစံလေးရှိပါသေးတယ်အဲ့ဒါလေးကိုအသိဉာဏ်လေးဝင်ပြီးတော့ကိုယ့်ဟာကိုပညာပြောင်းရမှာအဆင်ပြေမှာကိုဘုရားကိုဖြောင်းမှာပေါ့ရွာလေးလည်းအဆင်တန်းမြင့်လာမြင့်ကြီးလာမကိုမရင်ကြီးဘူးလို့ပြောတာမဟုတ်ဘုံမနီးဆက်တော့ပါဘူးခုတော့ရဟန်းသာသနာပေါင်းရောက်နေတော့ဒါပေမဲ့တဖြည်းဖြည်းနဲ့တော့ရွာလေးလည်းရင်ကြီးတဲ့ရင်ကြီးလာပါတယ်အဲမကောင်းတဲ့ဓလိမကောင်းတဲ့ထုံးစံလေးလည
ဘဝဖြောင်းမှုအရေးကြီးတယ်ရင်ကျေးမှုမရှိတဲ့ဓလေမျိုးရင်ကျေးမှုမရှိတဲ့ထုံးစံမျိုးအများလက်မခံတဲ့ဓလေထုံးစံမျိုးကိုတော့ပြင်သင့်နေပြင်ရမယ်လို့မြင်ပါတယ်အဲဓလေထုံးစံဆိုပေမဲ့လို့မယင်ကြီးတာတွေကအများကြီးမကောင်းတဲ့ဓလေထုံးစံကောင်းပညာတော့မမှန်တဲ့ဓလေထုံးစံတွေမှန်အောင်ပညာတော့ဒီသူများသူများတအူးတယောက်ကိုဒုက္ခရောက်အောင်လှုပ်ပြီးတော့မှ ကိုတွန်းအားရပြီးတော့ရှေ့ဆက်သွားနိုင်မယ်ဆိုတာမျိုးဟာဘလို့မှဘဝမပြောင်းနိုင်ဘူးဘလို့မှဘဝမဖြောင်းနိုင်ဘဝကောင်းပါပဲအဲ့ဒီအတီလေးဖုံဖုံဝင်ခဲ့ပါလေကိုကိုကိုတယောက်แท้လေသူများကိုဒုက္ခပေးပြီးမှတွန်းအားရအောင်ယူတာမျိုးမလုပ်တတ်တော့ပါအရင်တော့ကလုပ်တတ်သလားဆိုတော့အဲ့လိုရောပါမိခဲ့လှုပ်ချင်စိတ်လည်းမရှိပါဘူးလှုပ်လည်းမလှုပ်တတ်ပါအဖွဲလိုက်အဖွဲလိုက်ကလည်း တယောက်စီတယောက်စီလေသူများဒုက္ခရောက်မှာကိုတယောက်တွန်းအားရဖို့အဖွဲလိုက်အဖွဲလိုက်ကလည်းသူများအဖွဲဒုက္ခရောက်မှာကိုအဖွဲတွန်းအားရဖို့အဲ့လိုတစ်ခုစီတစ်ခုစီစဉ်းစားကြည့်တော့ဒါမလုပ်တဲ့အလုပ်ကြီးပဲလို့ဒါဘဝကောက်ကြောင်းနေပဲလို့သိပြီးတော့ဘုံဘုံတို့စိတ်တွေဒုံဒုံချပြင်ခဲ့တဲ့အတွက်ကြောင့်ဘဝဖြောင်းလာပါဘဝဖြောင်းလာခဲ့ပါတယ်ဒီဒီလေးတွေဝင်ပြီးတော့ဒါလိုလေးဖြောင်းအောင်ကိုနေ
ဘဝကြောက်တဲ့အလုပ်တွေမလုပ်မိကြပါစေနဲ့ဘဝဖြောင်းတဲ့ဖြောင်းအောင်နေနိုင်ကြပါစေဘဝကောက်တဲ့အလုပ်တွေမလုပ်မိကြပါစေနဲ့ဘဝဖြောင်းတဲ့ဖြောင်းပြီးလိုရာခရီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း